ကျွန်တော်ကလေးနာမအောင်ခဲ့ဘူးဆိုတော့ကျွန်တော်လိုပဲဒီလိုမဖြစ်စေချင်ဘူးကွယ်ကျွန်တော်ငါကလေးတွေရအောင်ခေါ်ပြီးစောင့်စားတင်မယ်ဘာလို့မျိုးဖြစ်ဖြစ်ဆိုကလေးတွေကိုရအောင်ခေါ်လာလိုက်တာအတဲထုတ်ပြီးလုပ်ရင်းနဲ့လာလာပို့ရင်းနဲ့ကယ်လိုက်တာဆိုတော့အဓိကပါလဲကလေးတွေကြောင်းထားပေးမယ်ဆောက်ပါတော့ graduate မဟုတ်ရင်တော့ဆရာအနေလေးဟုတ်တယ်လာသွားပါမယ်အဲကျွန်တော်အခုတုတ်တုတ်ပေါ်မှာပေါ့နော်လုံးဝလုံးမရဘူးကျွန်တော်လုံးပြင်ကြပါဘူးမောင်းနေတဲ့ညီကိုတစ်ဆက်နှုတ်ဆက်ပေးလိုက်ပါဦး Hello မင်္ဂလာပါဟုတ်ပါကျွန်တော်အခုသွားမှာကျွန်တော်တန်ခါရောက်သွားမယ်နော်ကျွန်တော်တခါမှမရဘူးတန်ခါတော့ပတရာဘောဒလပတရာကျွန်တော်လိုက်ခဲ့ပါကိုကြီးကိုဆိုင်ခိုင်းတော့ပါလမ်းမကြီးလေဟာဒါကိုဒလားနဲ့တွန်သေးလားမကြီးဒါဒလားနဲ့တွန်သေးလားမဟုတ်မင်းလားမကြီးဟောမင်းလားမဒါဒါကြီးကဟိုးရှေ့မှာဟုတ်ဒါကိုဒီလမ်းတဲ့အခုသွားမယ်ရောက်ရောက်နေတဲ့နေရာကတော့ဒါတန်ကရွာလို့ခေါ်ပါတယ်တလမှာအဘွားကြီးကကျိုးမအဲ့တဲ့မများခေါ်လာတဲ့ခါကျတော့အများကြီးတန်ကရွာလို့ခေါ်တယ်ဒါမှမဟုတ်ရလူတွေခေါ်လာကြတော့တဲကုန်းစိတ်ပေါ့ဒေးစိတ်လူတွေခေါ်တယ်တဲကုန်းစိတ်လည်းပေါ့ဒီမှာအဲ့တဲ့တော်တော်များလာရင်ပြန်ရင်တော်တော်လျှောက်ပဲပြန်ရင်ရေတက်တဲ့ခါကျရင်တော်တော်များလျှောက်ပဲစီးလို့ပိုးပတ်ထိပ်ထိပ်သွားလို့လည်းရတယ်ကမောတိတ်မစီးကြဘူးတယောက်နှစ်ယောက်ကြတော့လေတော်တော်လေးစီးစီးပြီးတော့လာမင်္ဂလာပါကိုကြီးပါမနေ့ဆိုဘယ်ချိန်လောက်တက်လဲကိုတော်တော်ဆောင်းလိုက်တော့ဆောင်းနိုင်လားညဆိုရင်ဘယ်ချိန်သေးလဲအေးชนะบ่กูน่ะอ๋อหรอหัวตะหยอกกูบ่ลောက်อยู่เลยโหเตียวก็300 300ปะไหนหยอกปิ่ยถั่วเลยกู600หยอกเนาะ600หยอกปิ่ยถั่วเลยอะกูมะแน่อะลุမျိုးถั่วเลยဆိုလို့ရှိရင်ညဆိုတော့กูတို့ဘယ်ချိန်လောက်ထိရှိလဲကောဟာတမန်ရဲ့အသားဆိုတော့ချားတမန်ရောချားညောင်းတော့တမန်ရှိဟာလာညလုံးမမောင်းလဲဆိုလာရင်ကြောင်လို့ရှိတမန်ဘူးဩဟုတ်ကဲ့ชนะกูတော့โอเคဟုတ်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 ကျေးဇူးပါကျေးဇူးပါတော့တမန်စိတ်เนาะဘောင်းပြင်ပြောင်းပို့တစ်ထောင်ဟောပို့တစ်ထောင်မင်္ဂလာပါဆရာမင်္ဂလာပါခင်ဗျာဆရာဆရာနာမည်လေးနဲ့ဒီနေရာလေးကိုတစ်ချက်လောက်မိတ်ဆက်ပေးပါဦးဟုတ်ကဲ့ကျွန်တော်နာမည်တော့ဥရောပဆမ်ဆန်ဖြစ်ပါတယ်ဆမ်ဆန်ဆိုတာအဖေနာမည်ဖြစ်တယ်ကျွန်တော်နာမည်ရောဘတ်ဖြစ်တယ်ဟုတ်ပြီဒါကဒီနေရာလေးကတော့ဒလမျိုးဂျက်စတာရက်ွက်မမ်ဘာခိုင်လန်းဖြစ်ပါတယ်ဒါနဲ့အခုနည်းနည်းနည်းသေးတယ်ဒီချိုကြောင်းအောင်ပြန်မပြန်လာသေးဘူးဟောကြောင်းတော့ရလူကြီးလည်းရှိပါသေးတယ်ဟုတ်တချို့ကြောင်းမတော်ဘူးဆရာဆရာကြောင်းထားပေးတာအတိအကျကြောင်းထားတာဆရာ46ယောက်က42ယောက်ကကြောင်းနေတယ်ဌာနငယ်သေးတော့ကြောင်းမနေဘူးသူတို့ကြောင်းနေတော့မရသေးဘူးကျောင်းကျောင်းဒီနေ့ချွတ်ကျောင်းမတော်ဘူးဟုတ်ပြီစုစုပေါင်းဘယ်နှယောက်ရှိလဲ46ယောက်ရှိပါတယ်ဆရာ46မှာဟိုကကြားဦးရေမဦးရေရောဟုတ်မက13ယောက်ဖြစ်တယ်ကျန်တော်လုံးကြားပဲဖြစ်တယ်ဟုတ်ဟုတ်အဲကျောင်းသားက42ယောက်ဖြစ်ပါတယ်ဟုတ်ကဲ့အငယ်ဆုံးကဘယ်ရွယ်အစားရှိလဲဟိုမှာစစ်ကြလေးနဲ့ဘောင်းမွေမွေ့ထားဦးအော်ဟုတ်ပြီဟောပါပါဟုတ်ပြီဟုတ်ကဲ့ဟုတ်ကဲ့အဲအငယ်ဆုံးဖြစ်ပါတယ်ဟုတ်ကဲ့အကြီးဆုံးကရောအကြီးဆုံးက16နှစ်8တန်းကျောင်းကပြန်မလာသေးဘူးခင်ဗျအော်ဟုတ်ပြီဆိုတော့ဆရာ8တန်းအထိရောက်နေပြီကျွန်တော်တို့ထားလာပေးတာဟုတ်ပြီဒါကဒုတိယ groupပထမကူရဆယ်တန်းနေပြီးတော့အိမ်တော်နေကြကုန်ပြီ53ယောက်ကချင်းတော်မြစ်ကြီးနာအတိအသင့်ပြန်သွားကြပြီဟုတ်ကဲ့ကလေးတွေစ
ဆောင်းရှောက်နေတာ130လီလီတာပြည်စုပြောထားတကယ်ကြီးနဲ့ဆုံးတော့အဲ့ကလေးတွေခေါ်ပြီးတော့ဒလာမှာတဲထိုးပြီးတော့ကယ်လိုက်ရင်လည်းလာလာပို့တာလာလာပို့နေများလာတော့အဲ့လိုဖြစ်သွားတယ်အဓိကအကြောင်းကိုအဓိကထားပြတယ်ဘယ် religion ဘယ်ဘာသာတရားဖြစ်ဖြစ်ရဲမော်မြတ်တာပဲဆောက်ဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်ဘယ်ထောက်ပံ့ကြီးမှမရှိဘူးဒါနဲ့အများကြီးလာတယ်အထူးသဖြင့်ဒီမိတ်ဆွေတွေကတော့ foreigner တွေခေါ်လာတယ်မိတ်ဆွေခေါ်တို့ပေးတဲ့အပြစ်စားပြီးနေရတယ်အခုဆိုမှတချို့ပြောလို့မှမွင်းကရောက်လာတယ်ဟုတ်ရလားဆိုတော့ဟိုဆရာဟိုဒီမှာကျတော့ကျွန်တော်တို့အစားအသောက်နဲ့ပတ်သက်ပြီးတော့မှတနေ့ဘယ်နှချိန်ဆရာဟုတ်လေးချိန်ကျွေးပါလေးချိန်ကျွေး morning breakfast ရှိမယ် lunch ရှိမယ် tea time ရှိမယ်dinner ရှိမယ်ဆာ7နိုင်နဲ့9နဲ့ကြာ TV ချိနေနဲ့စားသေးတယ်ရှိရဩအတိက4ချိန်တော့ကျွေးတယ်ဆရာချက်တာရောဒီမှာပဲချက်တာဟုတ်ပြီမှာချက်တယ်ဒီမှာချက်တယ်ဟုတ်ကဲ့ဒီသားကြီးကတော့ကြောင်းထွက်လိုက်ပြီသူအချင်းပြပေါဝင်တယ်ဩဆရာဟုတ်ကဲ့မဲကြောဟောလားမဲကြောလားမမဲကြောတယ်ပဲနော်ဟောဘကောစိတ်ကြောဒါစိတ်ကြောဒါစိတ်ကြောတယ်ရဟာတလားဘယ်လိုမိုင်းမပေါ့ဗျာဒီရတပွဲဟော900ပဲဒါလည်း900တယ်နော်ကျေဦးတယ်ဒါလည်းသားရအခုအသားရင်းတပွဲဘယ်လောက်သားမယ်ဒီတသားဆိုရင်တသားနဲ့2000 2000အဲ့ဒါ2000ဩတို့တန်တယ်ဦးဒီမှာပုံမှန်စားနေကြတာစားနေကြနေနေနေကလည်းပူးစင်းနေအများကြီးနော်အနှစ်လည်းများတယ်အဒီလာရအဲ့ဒါသူကတော့စီဗီကိုပဲနှစ်ကောင်ပါအစောသားကောင်ပါဟုတ်ကဲ့ဟုတ်ကဲ့တို့စေအဲ့ရှုပ်မယ်ပြည့်အသွားသေးဟာရေကန်ဟုတ်ပဲတော့ပါသေးပဲတော့ပါသေးအဲ့ရသေးကတမရသေးသေးပါပြီးတာပဲမနေ့ဆိုလို့ရစိုက်ဘယ်ချိန်လောက်ဖွဲ့လဲ10ခွဲလောက်ဖွဲ့10ခွဲလောက်ဖွဲ့တာညဆိုလို့ရှိရင်ညဆိုရင်7နိုင်ခွဲ9နိုင်လောက်ဖြစ်တယ်အဲ့ဒီတောက်လျှောက်ရောင်းတာပေါ့ဟုတ်ကဲ့ဟင်းပွဲအမျိုးပေါက်ဘယ်လောက်ဘယ်နှမျိုးလဲအမျိုးပေါက်တော့60ကျော်လဲခွေးသူက60ကျော်လဲဆိုတော့ဟင်းတမဲဟိုက3မျိုးလောက်ဖွဲ့သွားတာပေါ့ဟောဟုတ်ကဲ့ညဆိုရင်ခွေးကငါ့ကိုကြော်နှက်ရှိတယ်အဲ့ကျွန်တော်တွေ့ရောပါအဲ့လိုမျိုးဒါဟိုဟာဟိုတော့ငါတလောက်ပေါင်းငါတလောက်ပေါင်းရှိတယ်ငါတလောက်အစုချက်ထားတာရှိတယ်ဟောငါတလောက်အစုရှိတာဟောမသိတာပဲစားငါပြင်မအစိုးစိုးရကြားလိုက်ဟုတ်တယ်ငါပြင်မလည်းရှိတယ်ခွေးကက်ခူရန်ရှိတယ်ငါပြင်မရှိတယ်အဲ့လို9ကျော်ဆိုရင်ကြော်ပြီးနှက်ထားတာဒီလိုအချိုနှက်ထားတာရှိတယ်နောက်ဟင်းရင်လည်းဟောဟုတ်ကဲ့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 ပါဘောအဲ့လိုမျိုးဒီအရေးတော့ပေးရင်လေးရေးတော့ပေးရင်အပြည့်တို့ရဆုံးဆုံးလေးလေးပါပဲကျွန်တော်တွေ့တာဟုတ်ဟုတ်အခုနေရာလေးပြောပြပါဒါတော့ဒလာတုန်လေးလမ်းမကြီးပေါ့တင်မောစိတ်အင်းကြီးအဲဒလာတင်မောစိတ်အင်းကြီးပေါ့ဒလာတင်မောကစင်ပြီးတဲတဲလျှောက်လာတဲတဲလျှောက်လာရင်ကြီးညာပဲချမ်းပါညာပဲချမ်းပါပဲရှေ့ကြီးကဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးနောက်နေမှာညီညီပါဟုတ်တက်ဆတ်သုံးမွေးခိုင်းမှာမောင်းတယ်မောင်းလာကြာပြီတော့ကြာပြီကိုကျော်ဒီဘိန်းနေမပေါ်ခင်လေးကစမောင်းတာတရော်ဘိန်းနေပေါ်တဲ့ကမောင်းတာဟာဒီအကိုကကျွန်တော်တို့ဟိုဒလာမှာရှိတဲ့စီလိုက်ပြီးတော့ကုညီပေးတာဟောဟွာကျွန်တော်တို့သွားခြင်းနဲ့နေရာလေးတွေလိုက်ပို့ပေးတယ်စိတ်လဲရှိတယ်ကျွန်တော်တို့ရေးသပြအကိုကြီးရက်ပါအောင်ရက်ပါအောင်ရက်ခိုင်းပြီးဓာတ်ပုံလေးဆေးရိုက်တာလေးအသာဆုံးစိတ်ရှိလက်ရှိနဲ့လိုက်ရှင်းပြပေးတဲ့အကိုပါညကွေးကဆွဲရတဲ့ခါကျတော့ဆွဲရတာပေါ့ပုံမှန်တော့မရှိဘူးတို့အာထွက်တဲ့ညာကိုရှင်းနိုင်ခွဲတခါညာ9နာရီပေါ့ပုံမှန်တော့မရှိဘူးညာညီသိင်းနေတဲ့ချိန်ကကောက်တယ်နော်9နာရီသိင်းနေတဲ့တခါညာ9နာရီ10နာရီအဲလောက်မှသိင်းနေတယ်ဟုတ်ကုညီကြီးကစိတ်ရှည်ရဲတိခန့်နဲ့လမ်းကြောင်းလည်းမှန်တယ်လမ်းကြောင်းမှန်လားမှန်တယ်မှန်လမ်းကြီးလည်းမှန်တယ်လမ်းကြီးဆိုလမ်းလမ်းကြီးလေးဆိုကဲပါကတိလမ်းကြီးတွေပဲယူရတာကတိလေးတွေရှောင်သွားကျွဲတယ်နော်ကျွဲတယ်တော်ကျွဲတယ်ဆိုတော့သလားဘက်ကိုကိစ္စတစ်ခုရောက်ရောက်လာမယ်လုံးเสียရှိတယ်သွားเสียရှိတယ်ဆိုလို့ကျွန်တော်ကျရင်ကိုကြီးကြီးကိုဆက်ွယ်ပါကိုကြီးကြီးရဲ့ဖုန်းနံပါတ်နဲ့လည်းကျွန်တော် description မှာရေးထားပါမယ်ဇလားမှာရေးလဲကျွမ်းတယ်ကိုကြီးကြီး
ဒလားဒလားတစ်မျိုးလုံးနဲ့သိရဲ့ဟာဒလားဒလားတစ်မျိုးလုံးနဲ့သိကိုကြီးကဒလားတစ်မျိုးလုံးနဲ့သိရဲ့သူမသိတဲ့လူကြီးရှိတော့ဆိုရဲလားကဲသူတို့လို့ရှိရင်ကျွန်တော်တို့ဒီကနေပဲဒလားမျိုးနဲ့ဖတ်ပြီးသွားတယ်တော့ဘူးကျွန်တော်ဒလားမျိုးကျွန်တော်ပြန်လာခဲ့မယ်ကျွန်တော်တို့ပြန်လဲရှိနေပြီနော်ဆိုကိုကြီးပြန်တွေ့မယ်ဟုတ်ကဲ့ပါဟုတ်ပြီနော်ဆွဲကောင်းပါလေလုံးဝဆွဲကောင်းပါဘိုင်ဘိုင်